မင်္ဂလာပါမိတ်ဆွေတို့ဒီနေ့တော့မိတ်ဆွေတို့အားလုံးလည်း robot operating system ကို install လုပ်ပြီးပြီလို့ယူဆတဲ့အတွက်ကြောင့် intro အနေနဲ့အကြံပြရှင်းပါမယ် robot operating system ကိုကျွန်တော်တို့ dimension 3ခုနဲ့ကြည့်မယ်ဆိုလို့ရှိရင် number 1 file system level file ဘယ်လိုတည်ဆောက်ထားလဲဆိုတာကိုကြည့်တာရယ်နောက် computation graph level ဒီ ROS ကဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုကြည့်တာရယ်နောက် community level ROS မှာသူတို့အချင်းချင်းဘယ်လိုဆက်သွယ်လဲဆိုတာကိုအဲ့ဒီ dimension ကနေကြည့်လို့ရပါတယ်ဒီသုံးခုလုံးကိုကျွန်တော်အသေးစိတ်ရှင်းပြမှာဖြစ်တယ်ဒါပေမဲ့ဒီနေ့တော့ file system level ကိုအရင်ဆုံးရှင်းပြပါမယ် file system level ကိုကြည့်မယ်ဆိုရင်ဟောဒီမှာ file system level အောက်မှာ meter package စသဖြင့်တွေ့ရမှာဖြစ်တယ် package ထဲမှာ package XML message service code တခြားဟာတွေရှိပါတယ်သူ့ရဲ့ package တစ်ခုရဲ့ file စနစ်ပေါ့နော် package ဆိုတာကတော့ robot operating system မှာ atomic level ပဲသူက atom တစ်လုံးလိုပဲဖြုတ်တက်လို့ရတယ်အဲ့တော့ package တွေအများကြီးကို download လုပ်လို့ရတယ်ဖန်တီးလို့ရတယ်တခြားတစ်ယောက်ကိုပေးလို့ရတယ်ဒီလိုမျိုးပေါ့နော်တိကျသူ့ကိုဖွဲ့စည်းတည်ဆောက်ထားတဲ့ package လေးတွေပေါ့သူများ package ကိုလည်းသုံးလို့ရတယ် package XML ရှိမယ် package ထဲမှာ message ရှိမယ် message service ရှိမယ် code ရှိမယ်တခြားနေရာတွေရှိမယ်ကဲနမူနာကြည့်ရမယ်ဆိုရင်ဒီ Tatterson package ထဲမှာလိမ့်သွားတဲ့ package ရဲ့နမူနာပေါ့နော်ဒီမှာဆိုရင် message ရှိမယ် message ဆိုတာ message အမျိုးအစားတွေကို .msc နဲ့သုံးပြီးထည့်ထားတယ် src ကတော့ executable ဖြစ်အောင် C++ code တွေရေးတယ် Python ဆိုရင်တော့ script ဆိုတဲ့ folder လေးဖန်တီးပြီးရေးပေါ့နော်နောက်တော့ srv ဆိုတာကတော့ service file တွေကိုထည့်မယ်ဆိုရင် srv directory ဖန်တီးမယ်နောက် image ပုံထည့်မယ် include ကတော့သူ generate ဖြစ်လာပါလိမ့်မယ်နော်နောက်တော့ launch file တွေရေးမယ်ဆို launch ဆိုပြီးတော့ directory တစ်ခုဖန်တီးပြီးရေးမယ်အခုဒီ package ထဲမှာ meter package ဆိုတာတော့ package တွေကိုစုထားတာဖြစ်တယ်ဒါပေမဲ့ meter package ကအဲ့လောက်အသုံးမများဘူး install လုပ်လိုက်တဲ့အချိန်မှာ package တွေသူ့ဟာသူထည့်သွင်းပေးလိမ့်မယ်ကျွန်တော်တို့လိုတာ package တွေကိုဖန်တီးရမယ်ဖြတ်ရမယ်ထည့်ရမယ်ဒါမျိုးပေါ့နော်အဲ့တော့ဒီ file system level တွေကဒီ package တွေက XML တို့ message service code others အဲ့ဒီဟာတွေကတော့ကျွန်တော်သက်ဆိုင်ရာအခန်းကျမှာပဲအသေးစိတ်ရှင်းပြမှာပေါ့နော်